မင်းရဲ့မိမသာမင်းနာထွက်သွားခဲ့ရင်မင်းမှာအိမ်ဆိုတာမရှိတော့ဘူးမင်းမှာကြောတော့နောက်ခံမရှိပဲခိုကိုရမယ်ဖြစ်သွားလိမ့်မယ်မင်းရဲ့မိဘတွေကလည်းအသက်ကြီးလာမယ်တငယ်ချင်းတွေကလည်းဝေးကွာလာမယ်မင်းရဲ့ညီကိုမောင်နှမတွေဆိုတာလည်းမင်းထင်သလောက်မင်းနားမှာရှိနေမှာမဟုတ်ဘူးဒါကြောင့်မင်းရဲ့မိမကိုသာလက်လွတ်ဆုံးရှုံးလိုက်ရရင်မင်းကတကယ်ကိုအထီးကျန်တဲ့လူပိုကြီးတယောက်ဖြစ်သွားမှာပဲအခုလိုခေတ်ကာလကြီးထဲမှာလူပီသားတဲ့လက်တွဲပေါ်ကောင်တယောက်ရှာဖို့ဆိုတာတကယ်ကိုမလွယ်တော့ဘူးအိမ်မရှိကားမရှိပတ်စံမရှိပဲကလေးကလည်းပါလာသေးတယ်အသက်ကလည်းကြီးနေပြီဆိုရင်မင်းဘလောက်ကောင်းတဲ့သူကိုရှာနိုင်အောင်မလဲဒါကြောင့်ယောက်ျားတွေနည်းနည်းလောက်အတီတရားရှိကြစမ်းပါမင်းရဲ့မိန်းမပေါ်ကောင်းရင်မင်းရဲ့မိန်းမလည်းမင်းပေါ်ဇာတို့ပြန်ကောင်းပါပဲမင်းရဲ့မိန်းမကိုထိမ့်သိမ်းစောင့်ရှောက်တာဟာမင်းရဲ့အိမ်ကိုစောင့်ရှောက်တာနဲ့အတူတူပဲမင်းရဲ့ဘဝနောင်ပိုင်းပျော်ရွှင်မှုကိုစောင့်ရှောက်တာနဲ့အတူတူပဲအေးတခုရှိသေးတယ်မင်းတို့လင်မယားကြတန်ရောစင်ကိုလာပြီးတွေးထိုးပေးမဲ့သူတွေကိုဝေးဝေးရတာရှောင်မင်းရဲ့မိဘတွေအပါဝင်ဘယ်သူ့မှမင်းမိန်းမကိုလာပြီးဆရာကြီးလောက်ခွင့်မပေးနဲ့မင်းတိထားမှာမင်းမိန်းမမင်းစီကိုအိမ်အောင်ပြုတ်ပြီးရောက်လာတာမင်းမပတ်စံဘလောက်ရှိလဲဆိုတော့သူကြည့်တာမဟုတ်ဘူးသူလိုချင်တာစီးစိမ်ချမ်းသာတွေမဟုတ်ဘူးသူလိုချင်တာမင်းနဲ့အတူတူအေးအေးချမ်းချမ်းအိမ်တော်တစ်ခုကိုတီးဆောက်ပြီးဘဝကိုဖြတ်သန်းသွားဖို့ပဲသူလိုချင်တာမင်းရဲ့အဖော်ပြမှုမင်းရဲ့လေးစားမှုပြီးတော့အနာဂတ်အတွက်မျှော်လင့်ချက်လေးတွေပဲဒါတွေအားလုံးကသူလိုချင်တဲ့အရာလေးတွေပဲမဟုတ်ဘူးလားအကယ်၍မင်းကသူ့ရဲ့ဒီမျှော်လင့်ချက်လေးတွေကိုရိုက်ချိုးပြက်လိုက်မယ်ဆိုရင်သူ့ရဲ့စိတ်တွေတိတ်ဆုံးသွားပြီးမင်းသားကနေအနေနဲ့မြန်သူထွက်သွားမှာပဲအဲ့တော့ပြောခဲ့တဲ့အတိုင်းပဲမင်းရဲ့မိန်းမသာမင်းသားထွက်သွားခဲ့ရင်မင်းမအရာအားလုံးဆုံးရှုံးသွားပြီလို့သာမှတ်လိုက်တော့